ားလုံးပဲမင်္ဂလာပါရှင်။ကျွန်တော်တင်ချန်နေရဲ့စတေမလာ20ရင်းနဲ့ရေဒီယိုစီစဉ်အောင်သက်ဆက်ပြီးတော့မှဖြစ်ပါရယ်။ကချင်ပြည်နယ်နဲ့နိုင်ငံရှိတောင်ပိုင်းမှာကန့်သက်ချက်တွေတိုးလာတာကြောင့်အရေးပါတဲ့အကူအညီတွေပေးနိုင်ဖို့အဟန့်အတားတွေဖြစ်နေကြောင်းကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညီနိုင်ရေးယုံ UNOCHA ကပြောပါရယ်။ရေစိမ့်သွင်းနေတဲ့ကြောက်စိမ့်တောင်ရေကန်ကိုရေလင်းချောင်းဖောက်လုံနေပါရယ်။စစ်ကောင်စီတပ်သားတွေကလည်းကတားမျိုးတုတ်ကြီးကျေးရွာမှာဒေသခံစေဦးကိုတပ်ဖြတ်ပြီးနေရင်30ကျော်မိရှုပျက်စီးသွားပါတယ်။စားရတဲ့တင်းတွေကိုသက်ဆက်ပြီးတော့မှာပါ။ကျမတို့ဆစ်စင်သက်ဆက်သူမိုင်းနေဖြစ်ပါတယ်။မကျနာတင်းချာနေရဲ့တိုင်းရင်းသားရေဒီယိုစီစဉ်ကိုမြန်မာစံတော်ချိန်6နာရီကနေ6နာရီခွဲအချိန်အပတ်စဉ်ကြတာပတဲ့နေ့တိုင်းမှာလိုင်းတို့မီတာ120 23.3 MHz ကနေဖန်ယူနေဆက်နိုင်ပါတယ်။လူသားချင်းစာနာမှုဆိုင်ရာဝင်ရောက်ကူညီခွင့်အတွက်ကချင်ပြည်နယ်နဲ့နိုင်ငံရဲ့အရှေ့တောင်ပိုင်းမှာကန့်သက်ချက်တွေတိုးလာတာကြောင့်အရေးပါတဲ့အကူအညီတွေပေးနိုင်ဖို့အဟန့်အတားတွေဖြစ်ပေါ်နေရလို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညီနိုင်ရေးယုံ UNOCHA ကဆိုပါတယ်ထရေစာကဆက်လက်တင်ဆက်ပေးမှာပါလက်ရှိနိုင်ငံတဝန်းလုံးအနောက်မြောက်ပိုင်းနဲ့အရှေ့တောင်ပိုင်းတို့မှာလက်နက်ကင်ပဋိပက္ခတွေဆက်လက်ဖြစ်ပွားနေတာကြောင့်ဥယျာဉ်ဆုံးခွာပြီးထပ်ပြရတဲ့သူတွေစဉ်ဆက်မပြတ်ရှိနေပြီးတော့အရတားထိခိုက်ဒေဆုံးမှုတွေလည်းရှိနေတယ်လို့ဆိုပါတယ်။လက်နက်ကင်ပဋိပက္ခတွေကြောင့်နေရဆုံးခွာနေရတဲ့ကြားရာသီဥတုအခြေအနေတွေကြောင့်လည်းဆုံးခွာနေရတဲ့သူတွေနေထိုင်ရေးပုံမှုဆိုးရွားတာတွေကြုံတွေ့နေရတယ်လို့ဖော်ပြချပါတယ်။ဒါအပြင်စက်တင်ဘာလ10ရက်နေ့ကလည်းရေကြီးရေရှာမှုကြောင့်စကိုင်းတိုင်းဒေသကြီးကလေးမြို့ရက်ွက်6ခုကလူဦးရေ1000လောက်ကိုဘေးလွတ်ရာရွှေ့ပြောင်းခဲ့ရပြီးရွှေ့ပြောင်းနေထိုင်နေရစေအခြားဒေသတွေဘက်ကရေဘေးတင့်ပြည်သူတွေနဲ့အရေးပေါ်အကူအညီတွေလိုအပ်နေတယ်လို့ရေသားချပါတယ်ကုလသမဂ္ဂရဲ့နောက်ဆုံးကိန်းဂဏန်းတွေအရ2023ခုနှစ်စက်တင်ဘာလ17ရက်နေ့အထိမြန်မာနိုင်ငံတော်ဝန်နေရဆုံခွာသူဦးရေဟာတည်တသမ9တန်းကျော်ရှိလာပြီလို့ဆိုပါရယ်အခုအငြိပေးနိုင်ဖို့အဟအသားတွေအခက်အခဲတွေကြာကပဲ2023ခုနှစ်ပထမနှစ်ဝအတွင်းလူဦးရေတည်တသမ8တန်းကျော်ကိုအခုအငြိပေးခဲ့ပြီးဖြစ်တယ်လို့ဆိုထားပါရယ်ပီတူလူထုအနေနဲ့မိမိဒေတာမှာဖြစ်ပေါ်နေတဲ့တရင်ချောင်းရတွေကိုပေးဖို့ချင်နေဆိုရင်တော့မချနာတရင်ချန်နေရဲ့ Messenger အနေဖြစ်စေဖုန်းနံပါတ် 0969536333 ကိုဖြစ်စေဆက်သွယ်ပေးဖို့နိုင်ပါတယ်။ဖကတ်မျိုးနေမော်ဝမ်ကြီးမော်ကကြောက်စိမ့်တောင်ရေကန်ကနေရေစိမ့်ထွက်နေတဲ့အတွက်အနေရှိလာနိုင်တာကြောင့်ဥရုချောင်းဘက်ကိုရေလန်းချောင်းဖောက်လုပ်ပေးနေရလို့သိရပါတယ်။ရေရီစိမ့်ထွက်နေရကြောင့်ရေဖောက်ပြီးရေလန်းချောင်းလုပ်ပေးနေရဖြစ်တဲ့အတွက်သိရတယ်မရှိနိုင်တော့ဘူးလို့ဖကတ်ဒေတာခန့်မျိုးသားသူကပြောပါတယ်။ပေါက်ထွက်တာဆိုရင်ဆုံးရှုံးနေတာမျိုးအများများမယ်ကျွန်တော်တို့ကအဲ့ဒါကိုစိုးရင်တဲ့အတွက်ရေလန်းချောင်းကိုလူသိမ့်မနေတဲ့ဘက်ဥရုခဘက်ထည့်တာပေါ့အေးမြတာယာချေရွာအချမ်းဘက်ဥရုချောင်းဘက်ကိုရေလန်းချောင်းလွတ်ပေးနေတဲ့အတွက်မွေးရရှာလာရင်လည်းအရန်ကြီးပြေရှာလာနိုင်မှာမဟုတ်ဘူးလို့လည်းဆိုပါရယ်ဒါပေမဲ့အမတ်မထင်ရေကန်ပေါက်ကျလာခဲ့ရင်မော်ဝမ်ချောင်းဘက်ရေတွေဝင်လာပြီးအနှိမ်ပိုင်းဖြစ်တဲ့မော်ဝမ်လေးနဲ့မော်ဝမ်ကြီးမှရှိရဲ့နေနေပျက်စီးမျောပါသွားရတော့ဖြစ်နိုင်တယ်လို့အချက်ပါမျိုးသားကဆက်လက်ပြောပါရယ်ချောင်းရဲ့ဘယ်ညာမှာလူနေအိမ်တွေရှိတယ်တကယ်လို့ပေါက်ထွက်ခဲ့ရင်စိမ့်ထွက်ပြီးသူ့ဟာသူပတ်ကွဲလိုက်ရင်မော်ဝမ်ဘက်ကအများပိုင်းအန္တရာယ်များမယ်အိမ်တွေဖုံးသွားနိုင်တယ်ကျောက်စိမ့်လုခွက်ဟောင်းပြတဲ့ကျောက်စိမ့်တောင်ရေကန်အနီးကျောက်စိမ့်သူဘော်သူတွေရွှေမျောတိုက်သူတွေကစွန့်ပစ်မေးစာတွေပြစ်ထိန်နေတဲ့အတွက်အခုလိုရေတွေရှမ်းရေတွေစိမ့်ထွက်လာတယ်လို့သိရပါတယ်ရေကန်ကရေကိုဖောက်ချုပ်လိုက်တာမဟုတ်ပဲရေလန်းချောင်းဖောက်လိုက်တဲ့အတွက်မိုးရေတွေပြေးလာရင်တော့မရှမ်းတော့ဘူးလို့နောက်ထပ်ဖက်ကန်ဒေတာကမြို့သားသူဦးကပြောပါတယ်မြောင်းတွေထူတာတော့မြောင်းတွေထူတာတော်တော်ရှင်းရှင်းရှိကူတော့မှမြောင်းလိုမျိုးတူထားတယ်အဲ့ဒီကနေသူ့ဟာသူထွက်နေတယ်မနစ်ကတော့မထုတ်ဘူးအခုဖောက်လိုက်တာလေထုတ်တာမဟုတ်ဘူးဒီနေ့မှလောက်တာပေါ့ကျောက်စိမ့်တော့ရေကမ်းမှာရေမစိကျောက်ရှာပွေသူတွေမကြခဏမြေပြိုရေနေတဲ့ဆုံမှုတွေဖြစ်ပေါ်လေရှိရာဖြစ်ပြီးရေကမ်းဟာငါးနှစ်နီးပါးတတန်းရှိပြီလို့လည်းသိရပါတယ်ဖကန်ကျောက်စိန်တွင်ဒေတာမှာနွန်ကန်တဲ့ရေကန်ပေါက်ချမှုတွေမကြခဏဖြစ်ပေါ်လေရှိပြီးပြီးခဲ့တဲ့ဩဂုတ်လ13ရက်နေ့ကဖကတ်မြို့မနာမော်မှာမြေစာပုံပြိုကျခဲ့တဲ့အတွက်အောက်မှာရှိတဲ့ရေကန်အနီးကရေမစိကျောက်ရှာပွေသူ3ဆင့်ကျော်မျောပါတည်ဆုံခဲ့ပါတယ်စစ်ကောင်စီတင်ပေါ်မှာပါလာတဲ့တပ်သားတွေဟာလွန်ခဲ့တဲ့စက်တင်ဘာလ19ရက်နေ့ကကတားမြို့တုတ်ကြီးရွာကိုကန်ကပ်ပြီးအရတားစီဦးကိုတပ်ဖြတ်ပြီးတော့နေ34လုံးကိုမိရှို့သွားတယ်လို့ဒေတာခန်တွေကပြောပါရယ်။နောက်မြတ်မြတ်နေရာဆက်လက်တင်ဆက်ပေးမှာပါရှင်။တက်ခံရတဲ့ပြည်သူတွေထဲကတုတ်ကြီးကျဲရွာကမြို့သားရှိဦးနဲ့တမရကုန်းကျဲရွာကမြို့သားနှုတ်ဦးတို့ဖြစ်ကြပြီးလက်ရှိအချိန်ထိပျောက်ဆုံးနေတဲ့တူတူလည်းရှိနေသေးတယ်လို့ကတားမြို့နယ်ဒေတာခန်မြို့သားသူကပြောပါရယ်။တက်ခံရတဲ့သူတွေထဲကအလောင်းလေးလောင်းကိုစက်တင်ဘာလ19ရက်နေ့မှာသူရှိခဲ့ပြီး၂ယောက်ကိုသူနဲ့အုပ်ကမိရှို့ထားခဲ့ပြီးတော့၂ယောက်ကိုတော့တတ်ပြီးတော့အတီးတန်းပစ်ထားခဲ့တာကြောင့်တကြိုပေးလိုက်ပြီးဖြစ်တယ်လို့လဲဆိုပါရယ်
စစ်ကောင်စီကတပ်ပြီးရေထည့်ပစ်ချခဲ့တဲ့အလောင်းတွေထဲကအလောင်းနှလောင်းကိုတော့မနေ့ကစက်တင်ဘာလ19ရက်နေ့မှာရေထည့်ကပြန်ပေါ်လာခဲ့ပြီးကြံလောင်းတွေကိုတော့မိသားစုဝင်တွေဟာကနားတချောက်မှာဆက်လက်ရှာဖွေနေဆဲဖြစ်တယ်လို့သိရပါတယ်ဒါအပြင်စစ်ကောင်စီတပ်သားတွေဟာရင်းကြီးကျေးရွာကဘုံကြီးကျောင်းကိုလည်းမိရှို့သွားပြီးရွှေကူမြို့နယ်အတွင်းကရေလေးရွာနဲ့ဆင်တက်ရွာတစ်ချောက်ကနေအိမ်အလုံးနေရာကျော်ကိုလည်းမိရှို့ဖျက်ဆီးခဲ့တယ်လို့ဒေသခံတွေရဲ့ပြောကြားချက်အရသိရပါတယ်။နေ့ရှိအချိန်မှာတော့အေယာဝတီမြို့ကျောင်းတစ်ချောက်မှာရှိတဲ့ကတာမြို့နယ်ရွှေကူမြို့နယ်နဲ့ဘုံမုံမြို့နယ်အတွင်းမှာရှိတဲ့ကျေးရွာတွေကရာချီတဲ့ပြည်သူတွေဟာစစ်တင်ပေါ်ပြန်ဆုံဆင်းလာရင်ထပ်ပြီးအန်တရာယ်ကြုံလာမှာဆိုရင်လည်းအသက်ဘယ်လူရကိုတင်းချောင်းနေတယ်လို့လည်းသိရပါတယ်။မန္တလေးတိုင်းဒေသကြီးကိုဝင်စိတ်ကန်းကနဲ့စစ်တင်ပါလာဒုတိယပတ်လောက်ကစစ်သားလက်နက်ခဲရနဲ့ရိတ်ခါတွေတင်ဆောင်လာတဲ့စစ်ကောင်စီစစ်တင်ပေါ်တွေဟာလက်ရှိအချိန်ရွှေကူမြို့မှာရောက်ရှိနေတာဖြစ်ပြီးပုံမုံမြို့ကိုဆက်လက်ထွက်ခွာဖို့ပြင်ဆင်နေတယ်လို့လည်းသိရပါတယ်။ကချင်ပြည်နယ်ဖက်ကမြို့အဝင်ကစစ်ကောင်စီရဲ့ဂေကိုဒီကနေ့မွန်လွဲ7နာရီလောက် KBTF တပ်ဖွဲ့ကနေပစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီဘက်ကတိုက်စုံသူတွေရှိတယ်လို့သိရပါတယ်။ဖကမြို့မော်ဝမ်ရက်ွက်ကပန်းတင်တသားဆောင်စစ်ကောင်စီရဲ့ဂိတ်ကို KBDF တွေကတောက်ရောက်ပစ်ခတ်ခဲ့တာလို့ဖကဒီရကမြို့သားတူကပြောပါရယ်လင်းငါချက်စာကပေါ်တနာဝမ်စစ်ကလင်းငါချက်တော့ပစ်ပေးပြီးပြန်ထွက်သွားတာတဲ့လက်ချောင်းမွန်တာနဲ့တော့ပစ်တာတဲ့နှစ်ယောက်ကတော့တည်တယ်ဆိုလားကြီးခတ်တယ်ဆိုလားရဲတွေလဲသွားတယ်တဲ့ပန်းတင်တသားထိတ်ကတရားဆောင်စစ်ကောင်စီရဲ့ဂိတ်ကိုအမိမတိလက်နက်ကိုင်အဖွဲ့ကတောက်ရောက်တိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီရဲ့နေဦးတေဆုံးနေလို့နောက်ထပ်ဖက်ကန်ဒီဒါခမျိုးသားတူကလည်းပြောပေမဲ့ပြစ်ခတ်သူနဲ့တေဆုံးမှုရှိမရှိကိုတော့တခြားအသိပြုနိုင်တာမရှိသေးပါဘူးပြီးခဲ့တဲ့ဇန်နဝါရီ27ရက်နေ့ကလည်းပန်းတင်စစ်ကောင်စီရဲ့ဂိတ်စခန်းကို KPDF တွေတိုက်ခိုက်ခဲ့တဲ့အတွက်စစ်ကောင်စီဘက်ကထိခိုက်တေဆုံးမှုတွေရှိခဲ့ပြီးနောက်ဖက်အပြန်လမ်းတိုက်ပွဲဖြစ်ပွားခဲ့ပါတယ်HPV virus and the ဆိုတာပါလေ HPV human papilloma virus ဆိုတာတအိမ်ခေါင်းကင်ဆာနဲ့ကျွန်းနှုတ်တွေကြောင့်ဖြစ်စေတဲ့ virus ပိုးတစ်မျိုးဖြစ်ပြီးလူတစ်ယောက်ကနေအခြားတစ်ယောက်စီကိုကူးစက်သက်တဲ့ရောဂါပိုးတစ်မျိုးဖြစ်ပါလေ HPV ဟာအဖြစ်များလို့နှာကြောင်းအမျိုးသမီးအမျိုးသားအားလုံးနှီးပါးမှာအန္တရာယ်ရှိနိုင်ပါလေရောဂါရှိသူစီမှာဘာလက္ခဏာမှမပြသေးဘဲအခြားတစ်ယောက်စီကိုကူးစက်နိုင်ပါလေလင်းငါကျွန်းတို့ရှိသူတယောက်နဲ့လင်းဆက်ဆံမိရင်ကူးဆက်လာနိုင်ပြီးလင်းဆက်ဆံရကကူးဆက်တဲ့ပြဿနာတစ်ခုဖြစ်ပါတယ်အမျိုးသားတွေမှာ HPV ကူးဆက်ခံရရင်ဘလို့လက္ခဏာတွေပြသလဲဆိုရင်အချို့အမျိုးသားတွေမှာယောဂကူးဆက်ခံရရင်တောင်လက္ခဏာမပြတာမျိုးတွေလည်းရှိပါတယ်ယောဂလက္ခဏာပြတဲ့တူတွေမှာကတော့လင်းအင်္ဂါမှာအဖြူရောင်ကွက်တွေဖြစ်နေတတ်ပါတယ်ပန်းကော်ပီလိုမျိုးကျွတ်နှုတ်တွေအဆူလိုက်ပေါက်နေတဲ့အပြင်ကင်ဆာရောဂါဖြစ်စေတဲ့ HPV virus ကူးစက်ခံရရင်စိုးကနေတွေးထတာ၊နာကျင်တာ၊ပြည့်တဲ့တာ၊အထူးမခံနိုင်အောင်နာရတွေအပြင်ဥမကြီးလှုပ်ရှားမှုပြောင်းလဲတာ၊လင်းအင်္ဂါပုံမှန်မဟုတ်ပဲကြီးနေတာ၊လေချောင်းနဲ့နားတွေနာကျင်တာ၊ချောင်းခဏခဏဆိုးတာ၊အစာအစာမျိုးချရခတ်တာ၊အသက်ရှူရခတ်တာ၊ကိုယ်လေးချင်းကျလာတာတန်အတန်နာရနဲ့ခုံမှာအကျိတ်လို့ဖူတွေထွက်တာတွေခံစားရနိုင်ပါတယ်အမျိုးသမီးတွေမှာတော့တအိမ်ကောင်းကင်စာမိမကူလမ်းကြောင်းကင်စာမိမကူနှခမ်းသားကင်စာလဲကြောင်းကင်စာရှာကင်စာစိုးကင်စာတို့ဖြစ်စေနိုင်ပါတယ် HPV virus ကူးစက်မှုကိုထိထိရရောက်ကောက်ွယ်ပေးနိုင်တဲ့နည်းလမ်းတစ်ခုကတော့တအိမ်ကောင်းကင်စာကောက်ွယ်စေ HPV vaccine ထိုးလို့ရပါတယ်မင်းကလေးတွေလိုပဲယောက်ျားလေးတွေအနေနဲ့လည်းအသက်17နှစ်12နှစ်အရွယ်မှာကာကွယ်ဆေးထိုးနှံထားသင့်ပါတယ်။ယောက်ျားလေးတွေအနေနဲ့အစောဆုံးအသက်9နှစ်ကနေကာကွယ်ဆေးထိုးဖို့လိုပါတယ်။ကာကွယ်ဆေးက2ကြိမ်ထိုးရတာဖြစ်ပြီး13နှစ်မတိုင်ခင်2ကြိမ်စလုံးပြီးအောင်ထိုးနှံဖို့လိုပါတယ်။လိင်ဆက်ဆံရကနေရင်တွင်းငယ်တွေပါကိုကူးစက်နိုင်တဲ့ကြောင့် HPV virus အန်တီကနေကပွေးဖို့တကြွန်းသောဆံဝင်များနဲ့တိုင်ပင်ဆွနေပြီးကောက်ခွေစိတ်ထုတ်ဖို့ကြိတ်တွန်းပါရစေ။မြစ်နာသတင်းချန်နယ်ရေဒီယိုအစီအစဉ်ကိုအပတ်စဉ်သတင်းလာနေရနေတောက်ကြနေအထိည၈နာရီအချိန်တိုင်းမှာတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်နာဆင်နိုင်ပါပြီ။ကချင်ပြည်နယ်အတွင်းကနောက်ဆုံးရသတင်းတွေနဲ့အတူအခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုလည်းမြစ်နာသတင်းချန်နယ် app Facebook စာမျက်နှာ YouTube နဲ့ website တို့ကနေသတင်းလဲစောင့်မျှော်ကြည့်ရှုနာဆင်နိုင်ပါပြီ။